ဝင်တဲ့နှစ်ခုထောက်တဲ့ဖြင့်အော်စိတ်တော်ရဲ့ချက်လေပါလားဆိုတာပေါ်လာတယ်။လေးခုရှည်ရှည်ထုတ်ခြင်းရော။စိတ်ပဲ။အာရှည်ဒီလေးခုပဲနည်းနည်းချင်းရှိုက်မယ်ဆိုတာလေ။မြန်မာရှိုက်မယ်ဆိုတာ။ကောင်းပြီဒါဖြင့်ဒီနှစ်ခုကတရားဓမ္မတွေသာနာမှာအင်းတယ်စိတ်လို့မှတ်လိုက်တာပေါ့။သဘောကျ?အင်းတယ်နော်။သူတို့ကတော့မရှိဘူးရှိဘူးမရှိသေးတာပဲ။ ဘာကြ?အင်းဒီနော်။သူတို့ကတော့မရှိဘူးရှိဘူးမရှိသေးတာပဲ။သဘောကျ?အင်းဒီပြင်မြင်စေမြင်တဲ့စိတ်ကမရှိဘူး။ရှိပါဘူး။အင်ကြားစိတ်ကမရှိဘူး။ရှိပါဘူး။အင်မွေးကြင်တာရှူတဲ့စိတ်တွေကရှိပါဘူး။အင်စားတဲ့ရောက်တဲ့စိတ်တွေကရှိပါဘူး။အင်စားတဲ့ရောက်တဲ့စိတ်တွေပြီးတော့ကဒီခန္ဓာကိုယ်ကြီးမှာတဲ့မြင်စိတ်ကြားစိတ်တွေ့တဲ့ခန္ဓာကိုယ်ကြီးကမရှိဘူးလား။ရှိပါဘူး။အခုနဲ့တွေ့ရတ
ိတ်ဒါကဒကာရမတို့ပြီးတဲ့တိုင်းနဲ့ဒုက္ခစိတ်ဒုက္ခစိတ်မရှိဘူးလားအဲဒုက္ခသာတံကာဝိညာဏဝန်ဒုက္ခသာတံကာဝိညာဏဆိုတော့သိညုံရလာတဲ့ဒုက္ခစိတ်ဒုက္ခစိတ်ကောမရှိဘူးလားရှိပါဘူးတော်ကြရတယ်တခါတည်းကြလာတဲ့အခါကျတော့ဗျာဓမ္မတို့ကြံတဲ့စိတ်တွေးတဲ့စိတ်ကောမလားဘူးဟုတ်တယ်ဒါလေးရည်ဒီထားပါကောင်းပြီခင်ဗျားတို့ဒီကားတဲ့ဆိုလို့ရှိရင်ဖြင်းတဲ့ဝိပဿနာရှိတဲ့ပုဂ္ဂိုလ်ကဘယ်လိုလဲရပါတော့လို့ဆိုလို့ရှိရင်ဒါပင်လူအင်ကြီးလို့မှတ်ထားတဲ့ပုဂ္ဂိုလ်ပင်လူအင်ကြီးဆိုလို့ရှိရင်ဖြင်းဒီစိတ်ကလှုပ်လို့ရှိရင်လေဒီကဝိပဿနာဉာဏ်ကနောက်ကထားမဲ့ငါးပါးကနောက်ကထားပါဗျာဓမ္မတို့ရှိစိတ်ရှိစိတ်လေထားရပါဗျာ။ဒါဥပဒနာညာနော်။ဒါရှိစိတ်ရှိစိတ်နော်။ဒါကပြင်စရာရစိတ်၊ဒါကမနောရတာစိတ်။သဘောကျ။ဒါဒီလိုကြတာ။ဘုရင့်ရင်ပေါ်မယ်တော့ဘုန်းကြီးကမဆိုးဘူး။ခင်ဗျားတို့ရှိဥစွာအဲမျက်လုံးကမြင်စိတ်ပေါ်လာလို့ရှိရင်ဒီကညာကမြင်စိတ်ရှိကိုလဲရ။သဘောကျ။မြင်စိတ်ကလေးကလဲရတဲ့အခါကျတော့မြင်ပြီးတယ်ဆိုသူကလည်းပြတ်တာပါမဟုတ်လား။အင်းဒါလေးကိုညာကနေဘယ်တော့ပါလိမ့်မလို့ကြည့်တယ်။အော်သူလည်းဒီနေရာရင်ဖြစ်ပြီဒီနေရာသေတော့ပါလို့လိုက်ရမယ်။ဒါကဒီကြားစိတ်လေးပေါ်လာရင်တော့ကြားစိတ်တော့ညာကလိုက်။သဘောကျ။ဒါကပြင့်မှုကောင်းတဲ့သူတွေဒါပြင့်မှုအိမ်ကြီးနဲ့သူတွေ။သဘောကျ။ကျိုးလို့ရလိုက်ပါတဲ့။သဘောပါကြ။ဘယ်လိုလုပ်ကြမလဲ။အဲဒါဖြင့်မျိုးလုံးကလှုပ်ရင်နာရုပ်ပဲမျိုးလုံးရှုနာရုပ်ပဲနာကောင်းရုပ်ပဲလေယာရုပ်ပဲပူရုပ်ပဲအဲကြံရုပ်ပဲဘာမှမပေါ်ဘူးဆိုရင်ဒီကြီးပြန်ဆိုင်ပြင်မှုကြီးဒီမှာစားကြမရှိအလဲပြန်ထိုင်လမ်းမတောင်းတဲ့ပြင်မှုကြီးတွေမသိဘူးလားအလဲပြန်မထိုင်ဘူးလားဒီလုံးတဲ့ရှင်ဝဲလိုက်လိုက်ကဲစားတော့ပြီးတဲ့ကဘယ်ပြန်ထိုင်အလဲဘူးလို့တစ်ခုပြန်ရှုစိတ်ကိုပြပြရှုလိုက်ရှိုက်တဲ့စိတ်ကိုပြပြရှုလိုက်ထုတ်တဲ့စိတ်ကိုပြပြရှုအဲဒါတွေကပြပြရှုလို့သူကကျင်းနေတော့မှခင်ဗျားတို့ဒီကဆရာဆိုမြင်ကြလေးကဓမ္မရောင်ကြီးကထိုးလာလို့မြန်လိုက်ပြန်တယ်ဆိုတော့ဒီလိုက်ပေါ်ဗျာအဲဒီကအဲ့ဒီကမကလို့မရှိဘူးတပ်ပြာမှာဒီစိတ်ကရှိရမှာကိုသဘောကျလားဒါဖြင့်ခင်ဗျားတို့ဘယ်ရှုရမှာလုံးလို့တော့မမေးနဲ့ပေါ်ရဘူးလားကြည့်ရမလားဘယ်ဟာကြည့်ရမှာတော့မလို့လေသေးလားဘယ်ဟာကြည့်ရမှာတော့မဲမောမီသိခဲ့မှာပေါ့ကမင်းတို့ပေါ်ကျင်တာပေါ်နေတာမှန်ပါဘူးရှင်းမလားအဲပေါ်ကျင်တာပေါ်နေတော့ဘယ်ဟာကြည့်ရမှာလို့ဘုရားကလည်းဟုတ်လို့မဖြစ်ဘူးတတ်တော်ကမြောက်စိတ်နဲ့တူနေတာအဲပေါ်တဲ့စိတ်ကိုဘာလို့อ่ะကြည့်ရမှာပေါ်တဲ့စိတ်နောက်ကနေညာကလိုက်ဘယ်မှရှုစရာမရှိရင်ထွက်တဲ့စိတ်နဲ့ဝင်တဲ့စိတ်ကိုရှုသဘောကျတော့ဘယ်လိုလဲလမ်းနောင်နဲ့ပဲသူတရားတော်မှဒီသူအလျားနဲ့ဆိုင်ရောက်နေတာပဲဒီရှိဘက်ကလည်းရှင်းပါရဲ့ရှင်းလိုက်ပြီးနောက်ဘယ်ပြန်ထိုင်နော်အလျားပြန်ထိုင်တယ်လို့ဝိနည်းကမင်းကြီးကမေးလို့ယောဂီပုဂ္ဂိုလ်များအလုံးလို့ရမှာဘယ်လိုလုပ်ရမှာတော့ဗျာလို့ဝိနည်းကမင်းကြီးကမေးတော့တရားကြီးပြည့်စုံလို့နေနိုင်နိဗ္ဗာန်ရတယ်ပြောသဘောကျဘယ်လိုလဲလုံးနိုင်ရဲ့နှမင်းကြီးကဒီလိုလိုက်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 သွားတာပဲနောက်အလေးပြန်ပြမထိုင်ဘူးလားအလေးပြန်တိုင်းဆိုတော့ထွက်ပေါ်မှာတဲ့ရှုခင်ဗျားတို့ကသက်သက်စိတ်ကိုရှုနော်ဝင်တဲ့စိတ်ကိုရှုဒါတွေကစိတ်ကြီးပဲမဟုတ်လားကဲဒါသူများသဏ္ဍာန်ပေါ်လာလားမိမိသဏ္ဍာန်ပေါ်လာမိမိသဏ္ဍာန်ပေါ်လာနှစ်ခုသုံးခုပြုပေါ်လာတစ်ခုတည်းပေါ်လာအဲတစ်ခုတည်းတောင်မှမမိဘူးဆိုရင်တော့ဆဲပြီးခင်ဗျားတို့
မခဲ့သေးဘူးလားဟဲ့ရှုတတ်ကြပါလားဒါကြောင့်နေရာဓမ္မတို့ဒီစိတ်တွေရှုလိုက်တော့မြင်လေးကိုရှုလိုက်တဲ့အတွက်မြင်လို့ချင်းသိပါတယ်မြင်မောင်းကိုသိပါတယ်မြင်လို့ရှုလိုက်တဲ့အခါကျတော့မက်ကဒီဝင်မသွားဘူးလားဟုတ်ပါဘူးအဲတော့မြင်လို့ချင်းမြင်မောင်းနေလားသိရလားကျားလို့ရှုလိုက်တဲ့အခါကျားလို့သဘောကျတဲ့ဒနာရောလာသေးလားကျားတာနားကျလက်ကတည်းဆိုတဲ့ဒေါသကိုမလားပြိဿကိုပြတ်တက်သွားတယ်ပြဘူးလားတဏှာလေးကြီးရှိလိုက်တော့အနန္တပုတ်လောင်နဲ့အနန္တလေးနာနေကသိပြလိုက်တာလို့ဒေါသတွေပါတယ်မလားဘူးအဲအဲ့ဒါမလားဒီနာသိနောက်ကနေပြီးကာရနာသိဖြစ်ပြကိုဒီကနေ့လိုက်လိုက်သဘောကျလဲဒီလိုကံပြတော့သိပြတယ်ဆိုတော့သူ့နောက်ကဒေါသလိုက်မှုဒေါသနောက်ကနေတောကပရိဒေဝတွေဒါလိုလူမျိုးတွေတောင်ခက်ကုန်တော့မှာပဲဒီနာနဲ့ဆိုတာဒီမလားဘူးလားအဲ့ဒါဒီကပြတ်မသွားဘူးလားဒါဖြင့်ဒကာရမတို့ပရိစ္ဆေသမုပ္ပါဒ်ပြလုံးနေတာပေါ်လာဟောဘုရုပရိစ္ဆေသမုပ္ပါဒ်ဘုရုဖြတ်တာပါလေပရိစ္ဆေသမုပ္ပါဒ်ကိုပရိစ္ဆေသမုပ္ပါဒ်ဆိုတာသူများကန္နာလားကိုယ်ကန္နာအရှင်ကိုယ်ကန္နာအရှင်ကိုဖြတ်နေတယ်ဆိုတော့ကဒီကန္နာကြီးရှိနေလို့ဒုက္ခရောက်နေတာသိလို့ဘုရားကိုယ်ကန္နာအရှင်ကိုဖြတ်ခိုင်းတာခန္ဓာပါဒိစ္ဆေခေါ်ကြဒုက္ခအဲ့ဒီဒုက္ခဒိစ္ဆေကြီးကိုနောက်ဒုက္ခတွေကုန်ဖြတ်နေတာသဘောပါအဲ့ဒါရဟန္တာတို့ဒီဒီဘက်ကနေပြီးကာရနန္ဒေဟုတ်လားစားတယ်စားတယ်ဆိုလို့ရှိရင်ဖြင့်စားတယ်ရင်ရပြီးဒီကာရစားတာဘောဓကရမတွေနော်စားတဲ့စိတ်ကလေးဒီကာရဆင်ဖြစ်ပြီးပြည့်တယ်တော့ကမြင်ငါလိုက်ပါဘောကြငါလိုက်လို့ရှင်ကအကောင်းဖြစ်ပြီးရောမယ်အကောင်းရရင်လည်းအဆိုးရင်တော့လာမယ်ဒီရဘောမဆက်ပြီဘူးလားဆက်ပါဘူးဒါအဲ့ဒါညစာကြည့်ကလေးကိုလည်းပါလို့ရဒီပြည့်ရှိအဲ့ဒီစာကြည့်ကလေးဘာမှရှိကြမရှိရင်ဘယ်တိုင်မလို့အလဲတန်းကျတော့ဒီနှစ်သိရှိဒီနှစ်သိကြတဲ့တစ်ခုပြီးတစ်ခုတစ်ခုကချုပ်လိုက်တစ်ခုကဖြတ်လိုက်မနေသေးဘူးလားအဲတစ်ခုကချုပ်လိုက်တစ်ခုကဖြတ်လိုက်မနေသေးဘူးလားအဲ့ဒီလိုလိုက်နေမှဆိုလို့ရှိရင်လည်းဒကာဓမ္မတို့စိတ်နောက်ကမက်လိုက်နေတဲ့တွေ့ခဏငါပြခဲ့တဲ့ပရိစ္ဆေသမုပ္ပါဒ်ကြီးကတန်းလို့ရတယ်။ဘုရင်နောက်ကပါလိုက်ဘုရင်နောက်ကမလိုက်နေတော့စိတ်ကမှဆက်တမ်းမှာကိုဗျာတန်းနိုင်သေးရဲ့လားတန်းနိုင်ဘူး။မတန်းနိုင်တော့ဘုရုခန္ဓာဖြတ်တာပါလေ။ဘုရုခန္ဓာကဘာသစ္စာဒုက္ခပါလေ။ကိုယ်ဒုက္ခကိုဖြတ်တာမှခင်ဗျားတို့ကပြင်းမာသေးတယ်ဖြည်းဖြည်းမှဆိုရင်တော့ဖြင့်အနည်းကြီးပေါက်သေးတယ်လို့ပဲမှတ်ပြတော့အနာငယ်လေးပေါက်ဆုံးကသူကူရမှာဘူးရဒီနိုင်ကြီးလာမှာရရပါအောင်လားဒါပြင်ဖြည်းလေးမှဆိုတဲ့လူကဘာပေါက်သေးတယ်တော့အနာငယ်နေနဲ့မသေးပြရစီနဲ့ဆိုတော့သူစုတော်တုံးသေးရလားသဘောပါဟုတ်လားဒါကြက်ကဓမ္မတွေကြီးရမယ်ဆိုတာပြင်သဘောကျကျေရမင်းရှုရကြရလားငါတကယ်ကအဲ့ရတဲ့မဟာမတိပါနဲ့ကြံသေးသေးလေးပေါ်နေတဲ့အခါမရှိဘူးလားရှိပါဘူးမရှိတဲ့အခါကျတော့ကြံသေးသေးတော့ဘာလဲရပြန်လဲဟဲ့ကြံနေသေးတဲ့စိတ်ကလေးကဖြစ်ပြီးပြတာပဲနဂါရမက်ကလည်းရှိသေးပါကြံသေးတဲ့စိတ်မရှိဘူးလို့သိသိသေးရမယ်ဒီပြီးလို့ရှိရင်ကြံသေးတဲ့နောက်ကနေပြီးဒီကာရဒကာရမတို့မက်လာတယ်မက်လာလို့ရှိရင်ကြံသေးတဲ့စိတ်နောက်ကမက်မလာဘူးဆိုလို့ရှိရင်ဖြင့်အဲ့ရမိကြီးချုပ်ပြီးကိုပစ္စည်းတွေရှောက်ဆန်းနေတောင်းမှမဆန်းဘူးလားအဲငါဆောင်းမထောင်းမိရလားမထောင်းရနေကြည့်မလားပြီးလို့ထင်ရပါအောင်အစရှိနေတယ်ခါတချုပ်လာလိမ့်မယ်ဒါရှိမိရဒီကမရှိမိလို့ရှင်တခါတော့ဒီမှာတောင်းတအောင်ရှာကြမ်းရှာတတ်မရှာဘူးလားဒါကြောင့်ကြံသေးတဲ့စိတ်ဘာလို့ရဒီပြည့်ရှိမရှိလို့ရှင်ဒီကနေ့ဆူလိမ့်မယ်မရှိဘူးလားငါမိတ်တဲ့ပြောတော်နဲ့ငါထားတဲ့နေရာမျိုးကကြည့်သိနေတာမဟုတ်ရှိတာလည်းဒီနှုတ်ကိုယူကြကုန်တာလေမလားဘူးလားအဲ့ဒါကိုကြံသေးတဲ့စိတ်ကိုကိုပါလို့ရဒီပြမရှိရင်ဒီဆူတော့မရှိဘူးလားတခါတော့ဟိုမေဒီချာတခါတော့ပြောတော်တာဖြစ်ကြမမနာဖြစ်ကြလာတဲ့မလားတဲ့ဘာလို့လဲအဲ့ဒီလေရန်ပြနေတယ်ကဘာမရှိဘူးလေဒီပြမရှိမရင်ဒီနှုတ်နဲ့ဆူရတာပဲသဘောပါလားအဲ့ဒါကြံသေးတဲ့စိတ်လာလဲပါလို့ပါဘုရားကသဘောစားရတယ်ရှင်ဟဲ့ဒါလည်းရှုတာရှုကြရဓမ္မရညာမပါရှိဝင်လည်းပါစေခြင်းဘုဘောဘာကြည့်ဒီပါရီလုံးနေနဲ့နာနာမရှိပြစ်မရှိရှင်လို့မရှိရင်ဒီရှင်မလို့မရှိဘူးလားဒါကြီးကဓမ္မရှင်ပြီပါပါလေ
ဆဲ့ရင်လေဆဲ့ရင်လေဒုက္ခကညာလို့လေဆိုတာပေါ်ကြဗလားဒါဖြင့်ဒကာရမတို့ပြင်းလူလူနေနိုင်ကြပါမလားအလဲကနေစောင့်စောင့်တော့ကိုပြင်းလူကျွေးရတာဖြင့်ဒကာရမတို့တင်းနေ3 4 5 6 7 8ကျူးရှိ7ကျူးနဲ့ထောင်ထားတာပဲဒီမှာအယုံလာတက်လို့ရှင်ဒီနေရာစိတ်ပေါ်တာပဲမော်ဘူးလားဒီနေရာမှာရှင်ကောင်းလေးလာကြည့်လို့ရှင်ဒီလောက်တော့ဖင်းကူကဒီလိုက်စားပြီးဒီထိုင်တယ်ဗျာသဘောကျအဲ့ဒါဘယ်စိတ်ပေါ်ပေါ်ရာဓမ္မတို့ကိုယ်တန်တာနှစ်စိတ်ပေါ်တာတစ်စိတ်ပေါ်တစ်စိတ်နောက်ကနေမလားတစ်စိတ်နောက်ကနေဘာလဲရမလဲအမေဒီနဝရမလိုက်ကြပြီနောက်ကဘယ်ကျန်စိတ်နောက်ကရောရည်ရည်စိတ်နောက်ကအဲသူတို့စိတ်စိတ်နဲ့ကအကုန်မလိုက်လို့ရှင်ဖြင့်ဒါကြီးဩဒါရီယာစိတ်ပြေမဟုတ်တော့ဘူးအနိစ္စသက်သက်ဒီပါလားဆိုတာခင်ဗျားတို့သုံးနေကြကြလားသဘောကျလားအဲ့ဒါအနိစ္စတွေရှိပါများလာတော့အဲစိတ်အနိစ္စတွေရှိပါများစိတ်မသာတွေမြင်မနေရဘူးစိတ်မသာတွေမြင်ရတော့ယောဂီပုဂ္ဂိုလ်ကရှုတဲ့ပုဂ္ဂိုလ်ကမုန်းမလားမုန်းပါဘုန်းနဲ့ပြေရှုပါသဘောကျလားအဲဒါဖြင့်စိတ်ကြောင့်ဒုက္ခဒီဒုက္ခတွေဖြင့်စိတ်ဒုက္ခတွေဖြင့်ရွတ်ရည်ကားလို့ရှင်တွေ့လို့မတွေ့ရင်တော့ဘာဘူးစိတ်ရဒုက္ခသစ္စာပဲလို့ဆုံးမြတ်ချပါဘူးခဏခဏသေးတဲ့ဒုက္ခမြင်ရဘူးလားမြင်ရပါဘူးအဲဒါဒုက္ခလို့ဆုံးမြတ်ရမချပါဘူးအဲဆုံးဒုက္ခလို့လည်းဆုံးမြတ်ချရဒီစိတ်ချုပ်ကြတာပဲဒုက္ခပိုင်းခြားလို့ရှိရင်ဖြင့်နောက်ကစိတ်ကြောင့်လိုက်မဲ့ဒီဘက်ကသမုဒ္ဒရာတွေဘာဖြစ်ကုန်냐ဒါကြီးကစိတ်ဆုံးရှိလို့ရှိရင်ဖြင့်ဒဂရမတို့စိတ်ဆုံးတာဒုက္ခဆုံးတယ်တဏှာတွေဆုံးတာကသမုဒိယဆုံးတာသဘောကျစိတ်ဆုံးတာကဒုက္ခဆုံးတာဒုက္ခဆုံးတာကနိဗ္ဗာန်သဘောကျဒီဘက်ကတဏှာဆုံးတာဒီကတဏှာပြတ်တာသဘောကျဒါပြန်ယခုဘုရားနိဗ္ဗာန်ရမယ်ဆိုတာမသေးကြဘူးလေစိတ်ကအဆုံးတိုင်းရမလား